မင်္ဂလာပါရှင် Radio Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်။နေ့စဉ်မြန်မာစံတော်ချိန်နနေ့6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်။တူတရှင်ဓမ္မမိတ်ဆွေ RVE fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မ Sister Lucia သနအောင်ကနှုတ်ခွန်းဆက်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာမောင်ရင်ဓမ္မတီလက်ဆောင်ကနာကိုကျွန်တော်ဂျုံဝင်းစောတောင်းကနေတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီကနေ့ဩဂတ်လ19ရက်နေ့မှာကြက်ရောက်တဲ့မွေးနေ့ရှင်များကတော့တထုံမြို့မှာစောတိုင်ထုံရန်ကုန်ပေါက်ထော်မှာမင်းယိုထန်ရန်ကုန်ကြောင်မြောက်မှာဖိလစ်ကောင်စိုနိုင်နမ်ခမ်းမြို့မှာဆိုင်းအမ်ငူဝိုက်ကော်မှာဂျော်နီတေမန္တလေးမှာဩဂတ်စတင်ခေါ်ကိုအောင်ဝင်းထေးတို့ပဲဖြစ်ပါတယ်ဆက်လက်ပြီးတော့တောင်းဆိုလာတာကတော့ဩဂတ်လ19ရက်နေ့ကဝင်းနေ့ကြရောက်သွားခဲ့တဲ့ဝင်းနေ့ရှင်ဒေးဗစ်ထန်ခွီဂီတွေချစ်တော်ဖေဖေမိမိနဲ့ညီလေးညီမလေးမမကြီးတို့ကနေဖះရှင်ရဲ့ကောင်းကြီးစတဲ့တူတူ၍ခံစားရပါစေကြောင်းဝင်းနေ့ရှင်နဲ့အတူနားဆင်ရန်ဓမ္မတီးလက်ဆောင်ဆိုပြီးတော့ဝင်းနေ့လုံးအဖြစ်တောင်းဆိုလို့ထားပါတယ်ဒီကနေ့ဩဂတ်လ19ရက်နေ့မှာကြက်ရောက်တဲ့ငွေနေရှင်များကြိရှုနာစင်အပေးနေသူများတောင်းဆိုထားသူများအားလုံးပေါ့ဖာဘုရားသခင်ရဲ့ကောင်းကြီးတော်များစရတဲ့ဘူတို၍ခံစားရပါစေကြောင်းအရှတ်တမတရားမြန်မာပိုင်းစီတယ်မှာဝိုင်းတော်သူဝိုင်းတော်သားများနဲ့အတူကျွန်တော်ဂျုံဝင်းစောထွန်ကနေစုမုံကောင်းတောင်းပေးရင်တေးတန်ရှင်နတ်ဆွဆိုးဆန်ဒီဆိုထားတဲ့မြမြတတာဆိုတဲ့ဓမ္မသခင်ကိုတင်ဆက်ပေးလိုက်ပါတယ်Thank you.
ယောဂဘိုးကုဆတ်ချင်းမှာပျောက်ကင်းရန်ဆုတောင်းမြတ်တာ။ဩယေရှုခရစ်တော်သခင်ကိုရောသည်မြို့ရွာများသို့သွားလာ၍အနာယောဂအလုံးကိုကုသပေးတော်မူခဲ့ပေသည်။နာမကျန်းသူတို့မှလည်းကိုရောရှင်၏အမိန့်တော်ကြောင့်ပြန်လည်ကျမ်းမာလာခဲ့ကြပေသည်။ယခုကမ္ဘာတဝန်းလုံး၌ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်ပွားနေချိန်တွင်ကိုယ်တော်ရှင်ဤကုသခြင်းမဟာမြစ်တာရောကိုခံစားနိုင်ရန်အလို့ငါကျွန်ုပ်အားအကြည့်ရှုပြုကြွာလာတော်မူပါဤယောဂဘုကြောင့်နာမကျန်းဖြစ်နေသူတို့ကိုကုသ၍ပျောက်ကင်းစေတော်မူပါ၎င်းတို့သည်ကောင်းမွန်သောဇန်မာ၏ဆောင်းရှောက်မှုကိုခံစားရလျက်ခွန်အားနှင့်ဇန်မာခြင်းတို့ကိုပြန်လည်ရရှိကြပါစေနိုင်ငံအချင်းချင်းအတူတကွပူပေါင်းလှုပ်ဆောင်ရ၌၎င်းအိနီနာချင်းတဦးကိုတဦးဖီးမကူညီရ၌၎င်းအဟံတားဖြစ်စေသည့်ကြောင်းရွံ့စိတ်ကိုကျွန်တို့ထံမှဖယ်ရှားတော်မူပါအကန့်အသတ်မရှိကူးဆက်ပြန့်ပွားနေသောယောဂါကိုခန္ဓာရည်ရှိနေသည်ယောင်အထင်မှားစေသည့်မာနစိတ်ကိုလည်းကျွန်တို့ထံမှဖယ်ရှားတော်မူပါအနာယောဂအလုံးကိုပျောက်ကင်းစေတော်မူသောဩယေရှုခရစ်တော်သခင်ဝီခွဲမရသောအချိန်နှင့်ဝမ်းနည်းရသောအချိန်အခါမျိုးတွင်ကျွန်တို့နှစ်ပေး၌ရှိနေတော်မူပါဤယောဂပို့ကြောင့်တည်ဆုံးခဲ့ရသူများကိုလည်းအကြည့်ရှုပြုတော်မူပါထို့သူတို့သည်ကိုရောရှင်နှင့်အတူထာဝရငြိမ်းချမ်းခြင်းကိုခံစားကြရပါစေတီဆုံးခဲ့ရသူများနှင့်နာမကျန်းဖြစ်နေသူများ၏မိသားစုများကိုလည်းကိုရောရှင်ကြည်ရှုဆောင်ရှောက်တော်မူပါပူဆွေးခြင်းနှင့်တောကဝေဒနာဖိစီးခြင်းတွင်ထိုသူတို့အားစိတ်ပြဲအားငယ်ခြင်းနှင့်ဖျားနာခြင်းမှကာကွယ်ပေးတော်မူပါထိုသူတို့သည်ကိုရော၏ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေယောဂအကူးဆက်နေသူများအားကူညီကုသပေးနေကြသောဆရာဝန်များသူနာပြုများစီးတုဒေသနာပြုနေသူများကျမ်းမာရေးနယ်ပယ်မှပုဂ္ဂိုလ်များမိမိတို့အသက်ကိုပရဏမထားဘဲကန္ဓာဆုံးမှပါဝင်ကူညီနေသူများအားလုံးကိုလည်းကြည်ရှုစောင့်ရှောက်တော်မူပါထို့သူတို့သည်ကုရောရှင်ထံမှအကာအကွယ်နှင့်ငြိမ်းချမ်းခြင်းကိုခံစားနိုင်ကြပါစေနိုင်ငံအသီးသီးမှခေါင်းဆောင်များကိုလည်းအကြည့်ရှုပြုတော်မူပါ၎င်းတို့သည်မိမိတို့အစီခံရမည်ဖြစ်သောပြည်သူပြည်သားတို့၏ကောင်းကျိုးအတွင်မေတ္တာစိတ်ကရုဏာစိတ်တို့ဖြင့်ချင့်ချိန်လှူဆောင်နိုင်သောအစွမ်းကိုပေးသနာတော်မူပါအနာဂတ်တွင်ထိုကဲ့သို့ယောဂကုသပြန့်ပွားမှုများကိုကာကွယ်ရ၌၎င်းပြင်ဆင်ထားရ၌၎င်းအကျိုးပြုမီရေရှည်နီးလန်းအတွင်ရင်းနှီးမြုပ်နှံမှုများပြုလုပ်ကြရန်ညံအလင်းကျေစုပေးတော်မူပါကဘာကြီးအနာကအတွင်အတူတကွလှုပ်ဆောင်ကြသောထိုကောင်းဆောင်များသည်လည်းကိုရောဤငြိမ်းချမ်းခြင်းကိုခံစားကြရပါစေ။ဩယေရှုခရစ်တော်သခင်ကျွန်တို့သည်အမိမြေ၌ဖြစ်စဉ်နိုင်ငံခြား၌ဖြစ်စဉ်ဤယောဂပိုကုဆက်ခံရသူအများအပြားခြား၌နေရသည်ဖြစ်စဉ်အနေငယ်ခြား၌နေရသည်ဖြစ်စဉ်ဤယောဂအတွင်ကာကွယ်ပြင်ဆင်နေခြင်းကြံ့ကြံ့ခံရင်ဆိုင်နေခြင်းပူဆွေးငိုကြွေးရခြင်းများ၌ကျွန်တို့နှင့်အတူရှိတော်မူပါဩယေရှုခရစ်တော်သခင်တောကာမီတောက်လောင်နေခြင်း၌ကိုရော၏ငြိမ်းချမ်းခြင်းကိုကျွန်တို့ပေါ်သို့တက်ရောက်စေတော်မူပါကျွန်တို့အားလည်းဤယောဂမှကုသပျောက်ကင်းစေတော်မူပါအာမင်ချစ်လာစွာသောညီအကိုမောင်နှမအပေါင်းတို့ဒီကနေ့ဩဂုတ်လ19ရက်20ကြိမ်မြောက်သာမန်အပတ်ရဲ့ဗုဒ္ဓဟူးနေ့မှာဖတ်ရတဲ့ကျမ်းစာကတော့ရှင်မာဒေဥအခန်းကြီး20အခန်းငယ်1မှ16ထိဖြစ်ပါတယ်။ဒီကျမ်းပိုက်မှာယေရှုဖျားရှင်မိန့်တော်မူတဲ့ဥပမာပုံပြင်ကတော့ဇပိဥယင်ချမ်းပိုင်ရှင်ကသူ့ချမ်းမှာအလုတ်လုဖို့အလုတ်သမားတွေကိုခေါ်ယူငှားရမ်းတဲ့အခါတချို့အလုတ်သမားကမနဲ့ကလေးကအလုတ်ဝင်လုတ်တယ်တချို့အလုတ်သမားကနေလေကြမှအလုတ်ဝင်လုတ်တယ်
တချို့အလုတ်သမားကတော့အလုတ်သိန်းကနီတနားကြီးအလိုမှပဲအလုတ်ဝင်လုပ်တယ်။ညနေနေဝင်အလုတ်သိန်းလို့လုခတွေရှင်းပေးတဲ့အခါဘယ်အချိန်ကျမှပဲအလုတ်ဝင်လုပ်တဲ့အလုတ်သမားဖြစ်ဖြစ်အလုတ်ရှင်ကအလုတ်သမားအလုံးကိုတန်းတူလုခရှင်းပေးလိုက်ပါတယ်။ဒါကူမနေ့ကလေးကအလုတ်ဝင်လုပ်တဲ့အလုတ်သမားတွေကမကြေနပ်ကြဘူး။အလုတ်ကိုတနားကြီးပဲလုရတဲ့အလုတ်သမားကမနေ့ကလေးကအလုတ်လုရတဲ့ငါတို့နဲ့တန်းတူလုခပေးရသလား။တနားကြီးတဲ့အလုတ်လုတဲ့လူတောင်ဒီလောက်ရရင်မနေ့ကြီးကလေးကအလုတ်လုတဲ့ငါတို့ဆိုလုခပူရတဲ့နာပေါ့ဆိုပြီးတော့မကြေမနပ်ပြောလာတဲ့အခါအလုတ်ရှင်ကငါမင်းတို့ပေါ်မတရားဘာလုပ်လို့လဲ။မင်းတို့နဲ့ငါမနေ့ကလေးကဒီလိုလုခပေးမယ်လို့ပြောတာကိုသဘောတူညီခဲ့ကြတယ်မဟုတ်ဘူးလားအခုမင်းတို့နဲ့ငါသဘောတူထားတဲ့အတိုင်းမင်းတို့လုခကိုမင်းတို့ယူပြီးပြန်ကြပါငါကတနာဤတဲ့အလုလုရတဲ့အလုသမားကိုလည်းမင်းတို့လိုပဲတရက်လုခအပြည့်ပေးခြင်းတယ်ငါပေးခြင်းတာကိုပေးပိုင်ခွင့်မရှိတော့ဘူးလားကွာဆိုပြီးတော့ပြောလိုက်ပါတယ်ဒီပုံမြင်တဲမှာအလုရှင်ကဖျားသခင်ဖြစ်ပြီးတော့အလုသမားတွေကကျွန်တော်တို့ယုံကြည်သူဘာသာဝင်တွေဖြစ်ပါတယ်တချို့ဘာသာဝင်တွေကတခြားဘာသာဝင်တွေထက်ငါတို့ကပိုးမြင့်မြတ်တယ်ငါတို့ကပိုးပြီးဖျားတရားရှိတယ်ငါတို့ကဘုံကြီးအမျိုးသီလရှင်အမျိုးဆိုပြီးတော့သူတို့ဘာထက်ပိုးပြီးကြောကျင်ကြတယ်ပုံမြင်တဲကမနဲ့စောစောအလုဆလုတဲ့အလုသမားတွေလိုပဲငါတို့ကအကြာကြီးလောက်ရလို့လောကသူများထက်ပိုရရမယ်လို့သဘောထားတဲ့လူတွေလိုပဲဒါဟာမကောင်းတဲ့စိတ်ထားပါပဲနောက်ဆုံးမှဝင်လာပြီးတဏှာကြီးတဲ့အလုလုတဲ့အလုသမားကိုလည်းအလုရှင်ကတနာတဲ့စိတ်နဲ့တရက်စာအလုခအပြေဝပေးကျင်တာပါပဲဖျားသခင်ကလည်းအဲ့ဒီလူတနာရတဲ့အလုရှင်လိုပဲတေဂာနီတဏှာကြီးလောက်အလိုမှနောင်တရတဲ့လူဆိုးကိုလည်းတသက်လုံးသူတော်စင်ဘဝနဲ့တရားအားထုတ်တဲ့လူနဲ့တန်းတူကောင်းငင်ဘုံမှာထာဝရချမ်းသာရစေတာပါပဲဘယ်သူမှထာဝရအသက်နဲ့မထိုက်တန်ကြပါဘူးအခုလိုထာဝရအသက်ကိုရစေတယ်ဆိုတာဖျားသခင်ရဲ့တနာခြင်းတက်တက်ပါပဲငါကသူတပားထက်ဖျားသခင်လူကိုပို့ပြီးလိုရတဲ့သူဖြစ်လို့ဆိုပြီးဂုံတက်နေသလားတခြားလူတွေငါလောက်တောင်မကောင်းဘူးဆိုပြီးတော့ဘဝင်မြင့်နေသလားအဲ့ဓာရီဟာမှားပါတယ်လူအားလုံးကိုထာဝရအသက်ပေးခြင်းနဲ့ဘုရားသခင်ရဲ့ရည်ရောတဲ့စိတ်အတွက်ကျေးဇူးတော်ချီးမွမ်းနေတာကအကောင်းဆုံးပါပဲမင်္ဂလာပါရှင်အမေတို့ကိုကျေးဇူးပါပဲကျွန်မကဂျူရဲဂျူဖြစ်ပါဒီနေ့မှာကလေးငယ်လေးကိုဖွံ့ဖြိုးတိုးတက်ဖို့အတွက်ရုပ်ပြကာတွန်းတွေရဲ့အခန်းကဏ္ဍကအရေးပါအရာရောက်တယ်ဆိုတဲ့အကြောင်းတင်ပြပေးချင်ပါတယ်။ကလေးငယ်လေးတွေဆိုတော့အသက်2နှစ်3နှစ်အရွယ်ကိုဆိုလိုတာပါ။ရေတက်ကြီးရှင်သက်ရှိတတ္တဝါတွေကတော့အာယုံ5ပါးရဲ့ခံစားမှုတွေနဲ့မိမိပါတာဉာဏ်စွမ်းကြီးရုပ်ပိုင်းဆိုင်ရာကိုတည်ယူပြီးတော့အလိုအလျောက်တိုးတက်လာကြတာပါ။ဒီအာယုံ၅ပါးခံစားမှုတွေဖြစ်တဲ့ကြားတာ၊ကြည့်တွေ့တာ၊အနှံ့ရတာ၊အရသာခံစားရတာလေ။အမြင်အာယုံတို့ကကဘာကြီးကိုအခြင်းမဲ့တစ်ဖွဲပွင့်သွားပြီးတော့ဖွင့်ပေးလိုက်တယ်လို့အလိုအလျောက်သိမြင်နားလည်သွားစေတာပါရှင်။ဒီနေ့မှလည်းကလေးငယ်လေးတွေရဲ့မြင်နိုင်တဲ့စွမ်းအားနဲ့ကဘာကြီးကို focus လုပ်ရင်းကလေးငယ်လေးတွေအတွက်အကျိုးကျေးဇူးတွေဘယ်လိုရယူနိုင်မလဲ။ရုပ်ပြကာတွန်းကြီးဆိုတာကအယောင်ဆုံးကာလာဆုံးကြီးနဲ့ဆွဲဆောင်ပြီးတော့ရေးချေထားတာဖြစ်တဲ့အတွက်ကြောင့်အသက်ဝင်တဲ့ကာတွန်းရုပ်ပုံတွေအဖြစ်မြင်တဲ့အခါမှာကလေးငယ်လေးတွေအတွက်တမှုထူးခြားတဲ့အတိတ်တွေကိုခေါ်ဆောင်စေတယ်။အဲဒီတော့ဒီတစ်နှစ်ခွဲနှစ်နှစ်ကလေးငယ်လေးတွေကသိကျင်တဲ့ဆန္ဒကြီးဖြစ်လာပြီးတော့ဒီရုပ်ပြကာတွန်းကလေကဘာကြီးနဲ့ကလေးငယ်လေးတွေကိုcommunicate လုပ်လိုက်တယ်လို့ဖြစ်သွားစေပါတယ်။အဲဒီတော့ဒီကာတွန်းရုပ်ပြရဲ့အယောင်အသွေးတွေကစွဲဆောင်လာကြ။အပြင်ပန်းအနေနဲ့ကလေးငယ်လေးတွေရဲ့ emotion ကိုက
抓一把抓子来，比如一片片金几银几银的，一箱米谷快加顶来嘞，包月叶这边谷拿来拿来，鸡蛋拿来，比如马蛋拿来是，这一箱里呢就扒来扒来的，包年路加多路谷都谷个十只鸡蛋拿来嘞，这里头地球边加多那里白嘞。message 对不？格里尼里边啊，比如话，啥多是吧嘞？格里尼里边啊，阿勇哦，这家中有别人个，攀啥来着吧？老家一讲，爸妈没对对人的冤吗？地球表面个是个龙里贴，包庇了太阳来嘞。如果先别被你的路撇多走嘞，你说格里尼里一对不厚度的帮手不？不好多的名字啊，我等别别奶奶说的，你妈呀，我听不明白，来看哪家嘞？咱俩一报名里嘞，就别家中那个人，隔离那里里嘞，谁个收入相差这大些嘞？比如第一报名那个人，双眼里是啊，等别嘞，阿妈阿妈，乖呀，吃那啊，等别嘞。娃娃一开开口，偏心的啊！一开开口，偏下的破，都是利率也是的嘛，包了啊，双双被奶奶的耶。我不嘛不要耶，你爸妈包牛牛的喽，你给你洗的包牛牛的喽，这个里面里面呀，你呀哪趟也来看嘛？妹妹嘛，你给你洗的，你爸妈洗的，来路人在看呀的。来路开开的不话过，人生下来受了累苦，帮人家的不要便宜了。大家听到哈，你爸过不路当不他也没，你爸也他不帮，没时间人，俺们母受了下不么累苦。年年的这个，你爸也当不过，得了吧了嘞。这边的对立的嘞，对在哪嘞？看那姑娘谁在人家吧，这边是的可怜的要死，就是也，少种干了嘛。集团朋友拉了的心，记得都说也欧娜古嘞 ，train 都不得喽。欧娜古吧，分别的都跑，注意得来，看啥得来，哪里来？可把就我妈都说，不如你也没说啥古吧？你得得快，奶奶都没老可怜的。欧爷爷记人，家中有别人不记人，你家吧嘿？阿苦看嘛，哎你没心人呢？媒体看到他嘞，心里巴闭；但是他嘞，隔离那里维护，也没在那么说上话嘞。哎，你说，家中有别人批评 ，the power of animation 的批评 ，storytelling 的批评，隔离那里的一个 meaningful messages， 特别是个 message 对口呗，对不？上月比较大吧，是吧？我正在用，你跟我说些。那身边的都乌鸦是怎样嘞？过了十八，全然前面加娃子，那就怕就买嘞，就买入边比较实在呀，阿妈。
Yeah.
မင်္ဂလာပါရှင် Radio Veritas Asia အာရှတမတရားအတံထဏမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင် RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube Channel Twitter နဲ့ Instagramများမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါတယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှတမန်တရားအတန်လွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတန်လွင့်လို့ပြပါသည်ဩဒါရှင်အပေါင်းဘုရားရှင်၏ကောင်းကြီးမင်္ဂလာကျေးဇူးတော်များကြွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေ။ဒုက္ခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ။